မြောက်ကိုရီးယားနိုင်ငံဟာအာကာသရဲကိုဂျိုရုလွတ်တင်မှုအတွက်စွမ်းဆောင်ရည်မြင့်မားတဲ့ဒုံးပျံအင်ဂျင်ကိုစမ်းသပ်အောင်မြင်ခဲ့ပြီဖြစ်တယ်လို့မြောက်ကိုရီးယားပြည်ရင်းသတင်းဌာနတွေကဖော်ပြထားပါတယ်။ဒါဟာမြောက်ကိုရီးယားနိုင်ငံရဲ့နည်းပညာပိုင်းဆိုင်ရာအလင်းမြန်ဖွံ့ဖြိုးတိုးတက်မှုတွေကိုဖော်ပြနေတာပဲဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံဟာတနင်္လာနေ့အတွင်းနျူကလ িয়ার စမ်းသပ်မှု2ကြိမ်ပြုလုပ်ခဲ့တဲ့အပြင်ဒုံးကျည်စမ်းသပ်မှုတွေကိုလည်းအကြိမ်20ထက်မနည်းပြုလုပ်ခဲ့ပါတယ်။ဒီတစ်ခေါက်မှာတော့မြေပြင်စမ်းသပ်မှုတစ်ခုဖြစ်တဲ့စွမ်းအင်မြင့်ဒုံးပျံအင်ဂျင်ကိုစမ်းသပ်အောင်မြင်ခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာန KCN ရဲ့ဖော်ပြချက်အရယခုစမ်းသပ်အောင်မြင်ခဲ့တဲ့ဒုံးပျံအင်ဂျင်ဟာဂျိုရိုအမျိုးမျိုးမှတက်ဆင်အသုံးပြုနိုင်တဲ့စွမ်းဆောင်ရည်တွေရှိတယ်လို့သိရပါတယ်။မြောက်ကိုရီးယားဟာဒီလိုစွမ်းအင်မြင့်ဒုံးပျံအင်ဂျင်စမ်းသပ်မှုတွေကိုထပ်မံပြုလုပ်သွားမှာဖြစ်ပြီးလာမယ့်နှစ်တွေမှာကမ္ဘာကိုလှည့်ပတ်နေတဲ့ဂျိုရုများစွာပိုင်ဆိုင်တဲ့နိုင်ငံဖြစ်အောင်ပြုလုပ်သွားမှာဖြစ်တယ်လို့ဆက်လက်ဖော်ပြထားပါတယ်။စောင့်ကြည့်လေးလာရဲ့အဖွဲ့အစည်းတွေရဲ့သုံးသပ်ချက်အရဒီစွမ်းအင်မြင့်ဒုံးပျံအင်ဂျင်ကိုဒုံးကျည်အဖြစ်ပြောင်းလဲအသုံးပြုနိုင်ပြီးမြောက်ကိုရီးယားရဲ့အာကာသအစီအစဉ်တွေဟာလက်နက်စမ်းသပ်မှုအတွက်အကာအကွယ်ယူထားခြင်းသာဖြစ်တယ်လို့သိရပါတယ်။